တူကကသူတော်ထီကတော်တပိတာပါဆတူပါဖူဖာပါဆလက်တနီဤရလာတော်ပူတာတူကတော်တီဝဲအဘလခိကထုပလေဝီတူကကသူကလအဖလခိကရပလက်တာထော်ဒူမန်နီဝဲကေတောက်ခွက်ကွာပေယောဖက်စီတော့ဘွားကလူတူဆိုးတဟုတာကေတာရတာကလေ BFNW ထူတော်လီဘူပါရလာလာခီထိုခိစီလူနီလာယူနိုအရီတူလာမီရလာတော်ပူကမလာတာတော်တဲ့သူကလူဒူတာဖဆတ်သူတော့တူကကတဖပါဆတာတူကတော်တီဝဲခီထိုနွီစီဘလော်ဝီတာထော်ဒူမန်နီဝဲတူကကသူကလခိကရတစီခော့ဖလော်ကေတဘူပါရလာဘူပါဖလာဝလာလက်ချင်ကောဆေဘူးတူကကသူကလခဲလက်ပါဖို့တကရသက်ဖလော်ပါဟီလော့ကွေဘတော့မေကောဆက်တဘီလက်အာကတဝီလော်ရခကောဆက်ခော့ရခသူမှုဒိုအေအေထော်ဒူမန်နီခဝဲတူကကသူကလခုစီသက်ဖလော်တော့လက်ထီကတော့တဘီပတော်တူကကသူကလခိကရတစီခော့ဖလော်တပဆက်ကြီးဘက်ရတဲ့ကပါဒူမန်နီခဝဲရေပါဖလာဝလာတနီအီရလာတော့ဘူးတပဆက်သူတော့သူကကပါဆာတတကဲထတဲ့ခီထိုနွီစီဘလော့ဘူးသူကကတော့ပကတ်ဖပါပါတီဝဲခီထိုခေါ်ကြရခုစီခွေကဘာတို့ပါတီဝဲခီထိုခေါ်ကြရစီသက်ကတော့တဖနီဝဲလ်ဘီကထိုနွီကရသက်ကရေပါဖလာဝလာ BFNW အတမန်တော့ဖောက်ခိုးရလာတော့ဘူးသူကကသူပါလာတာစုကပဲအိုပဲလူကထိုးတကရတကန်နေလားသူကကသူဟက်ခါလာတာလေကလီကလာအိုပဲတကထိုးခွိကရသက်စီခိဘလော့ဝီဟခိုလိုသူကကသူမကမသူကောမီတာမကမအိုပဲတကထိုးတကရနွီစီသက်ဘလော့ကေတဲဝဲလားတပဆက်ကီဘက်ဂရော့ကပါစီကောရလာတော့ဘူးပါတီဝဲလူကရရကဝီမတို့ပါတီဝဲခွိကရသက်ကနေလားတတူဘူးဘကီဝါခွဲရတာမကမတော့မေပူဖာခိုကမ်လတ်တကထိုးရစီသက်ကပါတီဝီမတို့ပါတီဝဲခိထိုးခွိကရနွီစီခွိကကေဘာဖလာဝဲလားလော်လီဘူဘာရာလော်ယူဘူဘလော့ကမူဖိုနော်ဂီစီကောအူထလီသက်စီခိကွယ်လီရေပဖလာဝလာစကန်ကခဘူဘလော့ကမူဖိုနော်ဂီအိုဝဲစီသက်ကလော့ဘလဲဘဂိုးကခဘူသက်ကလော့ခော့ကလာကဘလဲကညော့ကဆေဘူသက်ကလော့ခိကလာတကထိုးကဘလဲကရီနီကဆေဘူခိကလော့သက်ကလာကဘလဲယူဒိုကဆေဘူခိကလော့ခခမကွေးကခေါ်တကလော့နွိကလာကချော့ကဆေတကလော့ယက်ကလာကဘလဲရခကဆေတကလော့ယက်ကလာကခခတော့တနော်တရီကခဘလော့ကမူဖိုဖာနော်ဂီအိုဝဲတကလော့ကဘလဲနီလားကောဆေတော့ကခေါ်ကလည်းဥတီတဖာဘူးပလောက်ကမူဖို့နော်ကြီးဥလကလာကားကြီးတတင်ရပါနေလားသင်းနေစုတီကတာဆိုတော့ကမသက်နီတော့လူလာပလေတော်ဘူးပလောက်ကမူဖို့နော်ကြီးဟာထော်ပဲသစီခိကလော်ခိုးရေခေါ်တီတာကောတာခဲလမေတီအော်တာအော်တာအော်တကုတာသို့ကတိကတော်တာကြီးကောတဖာကွာဆမေပါဝဲကြီး BFNW အလီဘူပါရာလောဘူပါဖလာဝဲလား